အားလုံးမင်္ဂလာပါဒီဗီဒီယိုလေးကကျွန်တော်2026မှာတွေ့ကြုံလာမယ့်တနင်္လာသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကန်ဆိုးကောင်းလေးကိုကျွန်တော် Tarot နဲ့ဟောကြားပေးသွားမယ့်အစီအစဉ်လေးဖြစ်ပါတယ်ကျွန်တော်တော့အဘမင်းငါတွေပဲဆရာဇွဲတော်ဖြစ်ပါတယ်မိတ်ဆွေတို့ကအများကြီးဗီဒီယိုရတရားနဲ့ပတ်သက်ပြီးတော့တင်ဆက်ပေးနေတဲ့ဆရာတယောက်လေးဖြစ်ပါတယ်ကျွန်တော်ရဲ့ဟောကြားမှုတွေကိုနှစ်သက်မှုရှိတယ်ဆိုလို့ရှိရင်ကျွန်တော်အကောင့်ကို follow လုပ်ပေးတာခြင်းအပြင်နေ့စဉ်နဲ့ညကျွန်တော်ပြပြပေးနေတဲ့အကြောင်းအရာတွေကိုသိရှိခွင့်ရမှာဖြစ်ပါတယ်ကျွန်တော်စီမှာဗီဒီယိုမေးချင်တဲ့လူတွေကတော့ကျွန်တော်အကောင့်မှာ Viber ဖုန်းနံပါတ်တင်ထားပါတယ်အဲ့ကနေဆက်သွယ်ပြီးတော့မေးမြန်းမယ်ဆိုမေးမြန်းလို့ရပါတယ်စတင်ပြီးတော့ကျွန်တော်တွေးကြုံလာမယ်တနင်္လာသားသမီးတွေရဲ့2026ငွေကြေးကံကိုစတင်ပြီးကတ်ချောအောင်2026မှာငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့အယောင်မအဝယ်မှာဖြစ်တတ်ပါတယ်ဆိုတော့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာငွေကြေးကိစ္စတွေမှာအယောင်မအဝယ်မှာယင်းနှိမ့်နှံမှုအမှားတွေနဲ့ကျွန်တော်တို့တွေးကြုံလာပြီးတော့ငွေကြေးအခက်အခဲတက်ပေါ်တာမျိုးတွေနဲ့ပတ်သက်ပြီးတော့တွေးကြုံလာရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်အရန်ကိုယ်အနေနဲ့ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာဘယ်လိုခေါ်မလဲအရန်ကြီးဒုက္ခရောက်တာမျိုးအရန်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့စိုးကျိုးဖြစ်တာမျိုးမဟုတ်ပေမဲ့ကိုယ်အနေနဲ့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးကြံ့ကြာမှုနှောင့်နှေးမှုစိတ်ညစ်မှုစိတ်ရှုံမှုတချို့တွေနဲ့ပတ်သက်ပြီးတွေးကြုံလာရတတ်ပါတယ်နောက်တစ်ခုလက်ရှိငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့2026မှာကိုယ်အနေနဲ့ငွေကြေးအခက်အခဲဖြစ်လာရင်ကိုယ့်ရဲ့အတိမိတ်ဆွေကိုယ့်ရဲ့အပေါင်းအသင်းတွေစီကနေဆင့်ငွေကြေးကိစ္စပြောတာဆိုတာချီးတာငှားတာအမှန်တန်အားနေပါတယ်ဆိုတော့ငွေမရတဲ့အပြင်တယောက်နဲ့တယောက်အမုန်းပွားတာပဲဖတ်တင်တဲ့အတွက်ကြောင့်မလို့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးသူများစီမှာအကူအညီတောင်းတာချီးတာငှားတာအသက်နိုင်ဆုံးရှောင်ကျဉ်တာကောင်းမှုပါလိမ့်မယ်2026မှာငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့ပိုင်းမှာအမှန်တန်ချစ်ခင်ရတဲ့လူတွေနဲ့ကိုယ့်အနေနဲ့အမှန်တန်ချစ်ခင်ရတဲ့လူတွေနဲ့တောင်မှငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ဆက်ဆံလာတဲ့အခါမှာအစင်မပြေမှုတွေတယောက်နဲ့တယောက်ချစ်ခင်မှုပြည့်ပြည့်တာမျိုးတွေတွေ့ကြုံလာတတ်ပါတယ်ဒါလေးတော့ view site ဖို့အတွက်လိုအပ်ပါတယ်အဲ့တော့2026မှာအကျွေးကိစ္စတွေနဲ့ပတ်သက်ပြီးတော့အကျွေးဆက်နိုင်လားအကျွေးတင်နေတဲ့လူတွေအကျွေးဆက်ဖို့ဒီကာလကတော့ခက်ခဲတဲ့ကာလအပိုင်းခြားဖြစ်တယ်မိမိအနေနဲ့ကိုယ့်ရဲ့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ရပ်တည်နိုင်ဖို့အတွက်ခက်ခဲပင်ပင်ပန်းစူးစမ်းနေရတဲ့ချိန်မှာအကျွေးမြည်တွေကိုအကုန်လုံးဆက်နိုင်ဖို့အတွက်အကျွေးချေဖို့အတွက်2026မှာတော့ခက်ခဲနေတဲ့ကာလအပိုင်းခြားတစ်ခုလို့ကျွန်တော်အနေနဲ့သုံးသပ်ပြီးဟောကြားပေးခြင်းနဲ့တို့တော့3လပိုင်း4လပိုင်းဆိုရဲအပိုင်းခြားမျိုးမှာတော့ကျွန်တော်တို့ဒီထီပေါက်ကန်ရှိတာတွေเนาะစသဖြင့်ကန်ဆာမဲပေါက်တာတွေထီပေါက်တာတွေငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးဒီလိုကိန်းကနန်းတွေရှိတဲ့အတွက်ကြောင့်မို့အဲ့ဒီမှာကန်ကောင်းပြီးတော့အကျွေးအကုန်ကြည့်ခြင်းလဲကြည့်သွားနိုင်ပါတယ်အဲ့တော့နောက်ထပ်ပြီးတော့တွေ့ကြုံလာမယ်ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်နောက်တစ်ပိုင်းကတော့ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာဒီလိုကာလမျိုးမှာအတိုက်ခံအမှန်များနေတဲ့ကာလအပိုင်းခြားတစ်ခုဖြစ်ပါတယ်ကိုယ့်ရဲ့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးခဏကျွန်တော်ပြောတဲ့အတိုင်းပဲပေါ့နော်ကိုယ့်ရဲ့မိတ်ဆွေပေါင်းတင်တွေမနာလိုမှုတွေကိုယ့်ရဲ့ညီကိုမောင်နှမတွေရဲ့မနာလိုမှုတွေစသဖြင့်ဒီလိုတွေ့ကြုံလာတဲ့အတွက်ကြောင့်မလို့ကိုယ့်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့အထုတ်လိုက်အထည်လိုက်သူတို့ရှိမှပြတာတွေကြွားတာတွေအတက်နိုင်ဆုံးမပြုတ်လို့တာအကောင်းဆုံးဖြစ်ပါလိမ့်မယ်လို့သုံးသပ်ပြီးတော့ဟောကြားပေးချင်ပါတယ်အဲ့တော့2026မှာငွေကြေးပြည်လေလားလို့ပြောမယ်ဆိုရင်တော့တနင်္လာသားသမီးတွေအနေနဲ့ဒီကတ်3ကတ်ကိုကျွန်တော်ချင်းချင်းပြီးသုံးသပ်လိုက်တဲ့အခါမှာအရင်ပြည်လေနေတဲ့အနေအထားမျိုးမဟုတ်ဘူးငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ရုန်းကန်နေရမယ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးပင်ပန်းစွာငွေရှာဖွေရင်းနဲ့ပဲတစ်နှစ်တာကုန်ဆုံးသွားတဲ့အခြေအနေပိုင်းခြားတစ်ခုပေါ်ပေါက်လာပါလိမ့်မယ်လို့ဟောကြားပေးချင်ပါတယ်ဆက်လက်ပြီးတော့တွေ့ကြုံလာမယ်တနင်္လာသားသမီးတွေရဲ့12လတာမှာဘယ်လောက်မှာတော့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးကိုယ့်အတွက်ကန်ကောင်းပြီးတော့ဘယ်လတွေမှာတော့ကိုယ့်အတွက်ကန်နေလဲဆိုဆက်ဟောပြအောင်အဲ့တော့ပထမဆုံးအနေနဲ့တစ်လပိုင်းမှာငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့တနင်္လာသားသမီးတွေကန်ကောင်းခြင်းတွေရရှိပါတယ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်တဲ့အပိုင်းငွေရှာတဲ့ဘိုင်းမှာကန်ကောင်းမှုတွေရရှိမယ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးလွှတ်ရှင်ခြင်းငွေကန်ကောင်းခြင်းတွေနဲ့တစ်လပိုင်းမှာတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်နောက်တစ်ခါကိုကနေတစ်ဆင့်ပတ်သက်ဆက်နွယ်နေတဲ့ကိုယ့်ရဲ့စီးပွားရေးနဲ့ပတ်သက်တဲ့ partner တွေမိတ်ဆွေပေါင်းတင်တွေနောက်တစ်ခါကိုယ့်ရဲ့ကုန်ပစ္စည်းတွေရောင်းဝယ်တဲ့နေရာမှာသူများစီကိုမပြောင်းသွားဘဲနဲ့ကိုယ့်စီမှာပဲလာဝယ်တယ်ကိုယ့်ကိုချစ်ခင်တယ်ဒီလိုမျိုးပုံစံမျိုးတွေနဲ့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ရှာဖွေရတာအဆင်ပြေတဲ့ပုံစံမျိုးတွေတစ်လပိုင်းမှာတွေ့ကြုံလာရပါတယ်ပေါ့နော်အဲ့တော့နှစ်လပိုင်းမှာတော့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ခက်ခဲတတ်ပါတယ်နှစ်လပိုင်းမှာဖြစ်နိုင်ငွေလက်ကြုံတာမျိုးတွေအတက်နိုင်ဆုံးမပြုလုပ်ပါနဲ့ကိုယ်မှရှိနေတဲ့ငွေကြေးကိစ္စတွေနဲ့ပဲတိုင်းတာပြီးတော့လှုပ်ဆောင်တင်စီခြင်းနဲ့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးရှင်းလို့မရတဲ့အရှုပ်ချင်းဘေးကျက်နံကျက်ကြုံတွေ့လာရတတ်တဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မို့နှစ်လပိုင်းဟာငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့အမှန်တန်သတိထားပြီးတော့လှုပ်ဆောင်တင်ပါတယ်ကံအားနည်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်3လပိုင်းမှာတော့ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ငွေအထွက်များနေတဲ့ကာလဖြစ်နေတဲ့အတွက်ကြောင့်လို့3လပိုင်းမှာကိုယ်အနေနဲ့ငွေဘယ်လောက်ပဲဝင်စွမ်းနာလို့ကျွန်တော်ပြောတယ်3လပိုင်း4လပိုင်းထီပေါက်တယ်ပဲထားပါတော့ပေါက်ထီပဲပေါက်ကန်ဆယ်မဲပဲပေါက်အဲ့ဒီအကျိုးရ
ကိုယ့်လက်ထက်မှာငွေသားဖြစ်ရှိနိုင်ဖို့ခက်ခဲတယ်ဥပမာငွေရှိလာလို့ရှိရင်လည်းတစ်ခုခုပစ္စည်းတစ်ခုဝယ်လိုက်တာမျိုးလည်းဖြစ်နိုင်တယ်ပေါ့ကိုယ့်လက်ထက်မှာငွေသားရှိဖို့အတွက်ခက်ခဲတယ်ပိုင်ဆိုင်မှုတော့ရရှိကောင်းရရှိနိုင်မယ်အဲ့တော့ငွေကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့ဥပမာကိုဝယ်ခြင်းနဲ့ဆွဲကြိုးတို့ကားတို့အိမ်တို့ခြံတို့စသဖြင့်ပေါ့ဒီလိုဝယ်လိုက်တဲ့အတွက်ကြောင့်ကိုယ့်လက်ထက်မှာငွေကြီးနည်းသွားတာမျိုးတွေတွေ့ကြုံလာတတ်ပါတယ်နောက်တစ်ခုကတော့တွေ့ကြုံလာမဲ့၄လပိုင်းနဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်၄လပိုင်းမှာတနင်္လာသားသမီးတွေဟာငွေကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးစိတ်လောနေတာမျိုးတွေတွေ့ကြုံလာတတ်ပါတယ်ရရရှိတဲ့ငွေကြီးတွေကမရရှိဘူးကြံ့ကြာတဲ့အခါမှာစိတ်လောတာတွေဒေါသထွက်တာတွေဒါကြောင့်မလို့ငွေကြီးကိစ္စတွေနဲ့ပတ်သက်တဲ့ဘက်မှာ၄လပိုင်းမှာတော့စိတ်ကြည်နက်မှုအားနေပြီးတော့စိတ်လောလူလောဖြစ်တဲ့အတွက်ကြောင့်မလို့ငွေကြီးကိစ္စပြောဆိုတဲ့အခါမှာမလိုလားတဲ့စကားများမှုတွေဖြစ်ပေါ်တတ်ပါတယ်ဒီဥစ္စာတွေပါ၅လပိုင်းမှာတော့ငွေကြီးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းလုပ်ငန်းကိစ္စတွေမှာရင်းနှီးမြှုပ်နှံရတာမျိုးတွေတို့မို့လုပ်ငန်းလုပ်ဖို့အတွက်ငွေကြီးကိစ္စတွေနဲ့ပတ်သက်ပြီးစိုက်ထုတ်ရတာမျိုးဒါမို့ကိုယ်မှာရှိနေတဲ့ဒီရွှေထဲငွေထဲတို့မို့ကိုယ့်ရဲ့ပစ္စည်းတစ်ခုခုရောင်းချပြီးတော့ငွေပွားအောင်တစ်ခုလောက်တာမျိုးသူများကိုချီးတာလည်းဖြစ်နိုင်တယ်ပေါ့ဗျာတခြားလုပ်ငန်းလုပ်တာလည်းဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့ဒီ9လပိုင်းမှာတော့အလုပ်ကိစ္စတွေကြောင့်ငွေကုန်တာမျိုးတွေကျွန်တော်တွေ့ကြုံလာတဲ့ဒါဖြုံးတာမဟုတ်ဒါတုံးတာပေါ့ investment လုပ်တာပေါ့ရင်းနှီးမြှုပ်နှံတာဆိုလို့ချင်းဖြစ်ပါတယ်အဲ့လိုမျိုးတွေပြုလုပ်ရတတ်ပါတယ်ဒါကြောင့်ငွေကြီးကိစ္စတွေနဲ့ပတ်သက်ပြီးကုန်ဆုံးတာမျိုးဖြစ်တယ်အဲ့တော့ရင်းနှီးရင်ကောင်းလားဆရာလို့ပြောရင်တော့9လပိုင်းမှာကိုယ်အနေနဲ့လုပ်ငန်းတွေရင်းနှီးမြှုပ်နှံမယ်ဆိုရင်ကိုယ်တော့ကောင်းမွန်နေတဲ့အထောက်ပံ့တွေရရှိပါတယ်နောက်တစ်ခုကတော့6လပိုင်းမှာငွေကြီးကိစ္စတွေနဲ့ပတ်သက်ပြီးခဏကျွန်တော်ပြောလို့ပဲမိတ်ဆွေအပေါင်းအသင်းတွေနဲ့စကားများတာမျိုးမိတ်ဆွေပေါင်းအသင်းတွေနဲ့မိတ်ပြတ်တာမျိုးက6လပိုင်းမှာဖြစ်ပေါ်ဖို့အတွက်အမှန်တန်နှီးစက်ပါတယ်ဒါကြောင့်မလို့6လပိုင်းမှာဖြစ်နိုင်တယ်ဆိုရင်ကိုယ့်ရဲ့ချစ်ခင်ရတဲ့လူနဲ့ငွေကြီးကိစ္စတွေနဲ့ပတ်သက်တဲ့အရှုပ်ရှင်းအတက်နိုင်ဆုံးကင်းရှင်းအောင်နေဖို့အတွက်လိုအပ်တယ်နောက်တစ်ခါငွေကြီးကိစ္စတွေနဲ့ပတ်သက်ပြီးအတိုက်ခံများတဲ့ကာလအပိုင်းခြားတစ်ခုလည်းကြုံတွေ့နေရတယ်ကိုငွေပိုရှိလေလေပို့ပြီးတော့အတိုက်ခံဖြစ်လေလေကိုငွေနဲ့ကိုအမုန်းခံရလေလေဖြစ်တတ်ပါတယ်เนาะအဲ့တော့9လပိုင်းမှာတော့ငွေကြီးကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာကျွန်တော်တနင်္လာသားသမီးတွေကံကောင်းခြင်းတွေရရှိနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်အရင်ကံကောင်းတာမျိုးတော့မဟုတ်ပေမဲ့ကိုယ့်ရဲ့လှုပ်ဆောင်ထားတဲ့လုပ်ငန်းကိစ္စတွေကိုရင်းနှီးမြှုပ်နှံထားတဲ့အရာတွေကနေဆင့်မထင်မှတ်ထားပဲနဲ့ငွေပြန်ပေါ်တာမျိုးတွေရောင်းမထွက်တဲ့ကုန်ပစ္စည်းတွေရောင်းထွက်သွားတာမျိုးတွေနောက်တစ်ခါကိုယ့်အနေနဲ့ဥပမာအိမ်ရောင်းမယ်ခြံရောင်းမယ်လှုပ်ဆောင်ထားတဲ့အရာကနေဆင့်အရောင်းဝယ်ဖြစ်ထွန်းသွားပြီးတော့ငွေရတာမျိုးတွေဒီလိုကာလမျိုးတွေမှာတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်နောက်တစ်ခုကတော့ဒီ9လပိုင်းမှာလေဘာဖြစ်တတ်လဲလို့ပြောမယ်ဆိုရင်ကိုယ့်အိမ်ပေါ့ကိုယ့်ရဲ့မိသားစုပေါ့နော်ငွေအရေးကြီးလိုတာမျိုးတွေကြောင့်ကိုယ်မှရှိနေတဲ့ပစ္စည်းတွေထုတ်ခွဲရောင်းချပြီးတော့စိုက်ပေးရတာမျိုးတွေဒီလိုကာလမျိုးမှာတွေ့ကြုံလာတတ်ပါတယ်နောက်တစ်ခုကတော့ကြုံတွေ့လာမယ့်ကျွန်တော်တို့ရဲ့10လပိုင်းနဲ့ပတ်သက်တဲ့ငွေကြေးကံဖြစ်ပါတယ်10လပိုင်းမှာတော့ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ကံအားနည်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ရစရာရှိတာတွေကမရဘူးပေးစရာရှိတွေကကိုယ်တောင်းနေတယ်ဒါကြောင့်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးအားနည်းတတ်ပါတယ်မိမိထင်ထားတာထက်ပုံမပြီးတော့ကြံ့ကြာတာတွေပုံမပြီးတော့နှောင့်နှီးတာတွေဒီလိုကာလမျိုးမှာတွေ့ကြုံလာတတ်ပါတယ်ကိုယ်ငွေပေးမဲ့လူထွက်ပြေးသွားတာမျိုးအဆက်အသွယ်ပြတ်တောက်သွားတာမျိုးဒုံမို့ငွေပေးဖို့သူ့မှာအခက်အခဲတစ်ခုဖြစ်တာမျိုးတွေကြောင့်ငွေရဖို့အတွက်ကြံ့ကြာနှောင့်နှီးမှုတချို့တွေအဆက်အသွယ်ပြတ်တောက်မှုတချို့တွေကြုံတွေ့လာတတ်ပါတယ်ဒါလေးကိုတော့သူစိုက်စီချင်ပါတယ်နောက်တစ်ခုကတော့6လပိုင်းမှာတော့ငွေကြီးကိစ္စမိမိစိတ်မထင်ထားပဲနဲ့ကိုယ့်ရဲ့တခုခုကိုကြီးကြီးမူမူပြုတ်လို့တော့အလောင်းကစားကိုကြီးမူးစွာပြုတ်လို့တာမျိုးဒီကြောင့်ငွေကြီးဆုံးရှုံးတာမျိုးတွေဖြစ်တတ်တယ်အပျော်ပါးကိုအရင်အလိုကျူးလောက်ဆောင်ပြီးတော့ငွေကြီးဆုံးရှုံးတာမျိုးဖြစ်တတ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီ6လပိုင်းမှာတော့ကိုယ့်ရဲ့ငွေကြီးကိစ္စတွေနဲ့ပတ်သက်တဲ့sorry ဟုတ်တယ်6လပိုင်းမှာတော့ကိုယ့်ငွေကြီးကိစ္စတွေနဲ့ပတ်သက်တဲ့ပိုင်းမှာတော့ကိုယ့်ရဲ့စိတ်အလိုလိုက်မှုတွေကြောင့်ငွေကုန်ကြေးကျဖြစ်ပေါ်တာတွေတွေ့ကြုံလာတတ်ပါတယ်ဒါလေးကိုတော့နည်းနည်းလေးကြည့်ဆိုင်စေချင်ပါတယ်10လပိုင်းမှာတော့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးကံကောင်းနေပါတယ်အမွေရစရာရှိတာတွေတို့မဟုတ်ကိုယ်အကျွေးပြန်ရတာတွေပေါ့နော်မရဘူးလို့ထင်ထားတဲ့ငွေကြေးတွေဒီအချိန်မှာပြန်ရတတ်တယ်မရတော့ပါဘူးလို့စုံပြီလို့ထင်ထားတဲ့ငွေကြေးတွေပြန်လည်ပြီးတော့ရရှိတာမျိုးတွေ10လပိုင်းမှာတွေ့ကြုံလာတတ်တယ်17လပိုင်းမှာတော့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးအားနေပါတယ်ဆိုတော့ဒီလိုကာလမျိုးမှာကိုယ်ဘယ်လိုကောင်းလဲဆိုတော့ကိုယ့်ရဲ့မိသားစုတော့လည်းကောင်းကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတော့လည်းကောင်းအခက်အခဲတစ်ခုခုဖြစ်လာတဲ့အခါမှာကိုကလည်းငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးကူညီဖို့အတွက်ခက်ခဲနေတဲ့အခါမှာစိတ်မကောင်းဖြစ်တာမျိုးပေါ့နော်ဖြစ်ပေါ်လာတဲ့အခြေအနေပိုင်းခြားမျိုးတွေတွေ့ကြုံလာတတ်ပါတယ်17လပိုင်းမှာတော့ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ပြန်လည်ပြီးတော့အားကောင်းလာတယ်ပြန်လည်ပြီးတော့ကောင်းမွန်လာပါတယ်ဥပမာအိမ်ပြင်တာမျိုးအိမ်ဆောက်တာမျိုးစသဖြင့်ပြုပြင်ရေးအတွက်ငွေလိုအပ်နေတာတွေဒီလိုကာလမျိုးမှာရရှိလာနိုင်တဲ့အခြေအနေပိုင်းခြားဖြစ်ပါတယ်ခင်ဗျမင်္ဂလာပါဒီဗီဒီယိုလေးဟာ2026မှာတွေ့ကြုံလာမယ်တနင်္လာသားသမီးတွေရဲ့ကိုယ်ပိုင်စီးပွားရေးနဲ့ပတ်သက်တဲ့ကံပိုင်းခြားလေးကိုကျွန်တော် Tarot Card ချိုးပြီးတော့ဟောကြားပေးသွားမယ့်ဗီဒီယိုလေးဖြစ်ပါတယ်အဲ့တော့မိတ်ဆွေဟာတနင်္လာသားသမီးလည်းဖြစ်တယ် Tarot ပေါ်လည်းယုံကြည်မှုရှိတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဗီဒီယိုကိုဆုံးဖြတ်ကြည့်ရှုပြီးတော့တနစ်တာကိုရဲ့စီးပွားရေးနဲ့ပတ်သက်တဲ့ကံအဆိုးကောင်းတွေကိုသိရှိခွင့်ရမှာဖြစ်ပါတယ်ကျွန်တော်တော့အဘမင်းငိုင်းတပည့်ဆရာစောရင်းတော်ဖြစ်ပါတယ်မိတ်ဆွေတွေကိုအမြဲတမ်းပြည်နေရတဲ့အိမ်နဲ့ပတ်သက်ပြီးတော့တင်ဆက်ပေးနေတဲ့ဆရာတယောက်လည်းဖြစ်ပါတယ်
ကျွန်တော်ရဲ့ဟောကြားမှုတွေကိုနှစ်သက်မှုရှိတယ်ဆိုရင်တော့ကျွန်တော်အကောက်ကို follow လုပ်ပေးထားခြင်းဖြင့်နေ့စဉ်နဲ့မျှကျွန်တော်ပြပေးနေတယ်ဗီဒီယိုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိရှိခွင့်ရမှာဖြစ်ပါတယ်ကျွန်တော်စီမှာဗီဒီယိုမေးချင်တယ်ဆိုရင်တော့ကျွန်တော်အကောက်မှာ profile မှာကျွန်တော်ရဲ့ Viber phone number တင်ထားပါ Viber ကနေဆက်သွယ်ပြီးတော့မေးမြန်းလို့ရပါတယ်အဲဆိုရင်ကျွန်တော်စတင်ပြီးတော့ဒီနေ့တော့သားသမီးတွေရဲ့လက်ရှိစီးပွားရေးလှုပ်ဆောင်နေတဲ့လူတွေရဲ့ကပ်ဖြစ်ပါတယ်ဒီချိန်မှာငွေကြေးကြောက်တော့၎င်းလုပ်ငန်းအဆက်အသွယ်ကြောက်တော့၎င်းလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်ဖို့အတွက်ကိုယ်အနေနဲ့ခက်ခဲနေတဲ့ကာလအပိုင်းခြားတစ်ခုကိုကြုံတွေ့နေရတယ်လို့ခံစားနေရတတ်ပါတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ငွေကြေးစိုက်ထုတ်ဖို့အတွက်အားနည်းနေတဲ့အပိုင်းတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့မြုပ်နှံထားတဲ့ငွေကြေးတွေကနေငွေပြန်ပေါ်ဖို့အတွက်ခက်ခဲနေတဲ့အပိုင်းတွေကြောင့်မိတ်ဆွေလှုပ်ဆောင်ရတဲ့လုပ်ငန်းကိစ္စတွေမှာအသက်တရောစိတ်နဲ့ကိုယ်နှစ်ပြီးတော့လှုပ်ဆောင်လို့မရဘဲနဲ့အတွေးတွေရှုပ်ထွေးနေတဲ့ကာလအပိုင်းခြားတစ်ခုဖြစ်ပါတယ်ဒီလိုအတွေးတွေရှုပ်ထွေးနေရင်ကနေကိုယ့်ရဲ့ဆုံးဖြတ်ချက်ကိုယ့်ရဲ့စဉ်းစားတွေးခေါ်မှုတွေကလည်းမှားယွင်းတဲ့တွေးခေါ်မှုတွေဖြစ်ပေါ်လာတတ်ပါတယ်မိတ်ဆွေရဲ့ကံစီးပွားရေးနဲ့ပတ်သက်တဲ့ကံအလှည့်ပြောင်းဟာမကြခင်မှာကောင်းမွန်လာတော့မယ့်အခြေအနေအပိုင်းခြားတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ကိုခုလက်ရှိလုပ်နေတဲ့အလုပ်ကိုပဲတိတိကျကျဒီဇိုင်းမတ်လှုပ်ဆောင်မယ်ဆိုရင်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးခက်ခဲနေတဲ့အရာတွေပြည်လည်ဖို့အတွက်အကောင်းဆုံးနည်းလမ်းတစ်ခုကိုရရှိလာမှာပဲဖြစ်ပါတယ်ဒီလိုကာလမျိုးမှာအခုမှစီးပွားရေးလှုပ်ဆောင်မဲ့လူတွေအတွက်2026မှာလုပ်ငန်းအသစ်စီးပွားရေးအသစ်လှုပ်ဆောင်မဲ့လူတွေအတွက်ကတော့အပြိုင်ဆိုင်တိုက်ခိုက်နေတဲ့အမှန်များနေတဲ့ကာလဖြစ်ပါတယ်စီးပွားရေးနဲ့ပတ်သက်ပြီးတော့လွယ်လွယ်ကူကူအောင်မြင်မြင်လှုပ်ဆောင်မှုအတွက်ခက်ခဲပါတယ်ဒါကြောင့်မလို့2026မှာစီးပွားရေးစတင်ပြီးတော့ယင်းနှိမ့်နှုတ်နယ်မဲ့ကျွန်တော်မိတ်ဆွေတွေအတွက်ကတော့အတက်နိုင်ဆုံးကိုယ့်ရဲ့စီးပွားရေးကိစ္စတွေနဲ့ပတ်သက်ပြီးခံနိုင်ရရှိအောင်စူးစမ်းပါကိုကျွမ်းကျင်တဲ့လုပ်ကိုသိတဲ့လုပ်ငန်းနယ်ပယ်တွေကနေလှုပ်ဆောင်မယ်ဆိုရင်ကိုတို့ပုံပုံပြီးတော့အားကောင်းလာပါလိမ့်မယ်ကိုကျွမ်းကျင်မှုမရှိဘဲနဲ့သူများအားကိုးပြီးလှုပ်ဆောင်ရမယ့်လုပ်ငန်းမျိုးစံတော်ဝါလှုပ်ဆောင်မယ့်လုပ်ငန်းမျိုးဆိုလို့ရှိရင်ကိုတို့အမတန်စိုးကျိုးပေးလာနိုင်တဲ့အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်ကိုကျွမ်းကျင်ပြီးတော့ကိုအနေနဲ့ငွေအားလူရင်အားပညာရင်အားလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးကျွမ်းကျင်မှုအားကောင်းနေရင်တော့မှဒီလိုကာလမျိုးမှာအတိုက်ခံများစွာခက်ခဲမှုများစွာနဲ့ကြော်ဖြတ်မဲ့ကာလအပိုင်းခြားတစ်ခုဖြစ်တဲ့အတွက်ကြောင့်မို့တည်တည်ကြစဉ်းစားချင့်ချိန်သုံးသပ်ပြီးတော့မှလှုပ်ဆောင်စေချင်ပါတယ်ဒီလိုကာလမျိုးမှာစီးပွားရေးကိစ္စတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်တဲ့အပိုင်းမှာကျွန်တော်တို့ဘာလုပ်ငန်းတွေကကိုယ့်အတွက်အကျိုးပေးမလဲလို့ကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှိရင်လူသုံးပုံပစ္စည်းတွေနဲ့ပတ်သက်ပြီးတော့ရောင်းဝယ်တာမျိုးစားတောက်ဆိုင်တွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်တာမျိုးနောက်တစ်ခါကျွန်တော်တို့ကိုယ့်အနေနဲ့အခက်အခဲဆုံးလုပ်ငန်းကိုပြောပါဆိုလို့ရှိရင်နိုင်ငံရဲ့ခြားနေစဉ် input ကုန်ပစ္စည်းအတွင်းကုန်ထုတ်ကုန်ဒီလိုလုပ်တဲ့ကိစ္စတွေမှာတော့နည်းနည်းလေးအားနေတာတော့ပြီးတော့တွေ့ရတယ်ဒါကြောင့်မို့စားတောက်ဆိုင်ကိစ္စတွေစိတ်ပစ္စည်းကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေเนาะပြီးသွားတဲ့ခါကျရင်လူသုံးကုန်နဲ့ပတ်သက်ပြီးတော့ရောင်းဝယ်ဖောက်ကားတာမျိုးတွေဟာကိုယ့်အတွက်ပုံပုံပြီးတော့အားကောင်းနေတဲ့ကာလအပိုင်းခြားတစ်ခုဖြစ်တယ်လို့ကိုယ့်ရဲ့တက်မွေးဝမ်းကြောင်းပညာရေးနဲ့ပတ်သက်ပြီးတော့လှုပ်ဆောင်တဲ့ကိစ္စတွေမှာလည်းအထက်လျောက်အားကောင်းမှုတွေရရှိနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်ဆက်လက်ပြီးတော့တွေ့ကြုံလာမယ့်12လမှာကိုယ့်ရဲ့စီးပွားရေးအခြေအနေနဲ့ပတ်သက်တဲ့အပိုင်းတွေကိုစတင်ပြီးတော့တောင်းတပြီးတော့ဟောကြားခွင့်ပြုပါနံပါတ်1အနေနဲ့တစ်လပိုင်းမှာစီးပွားရေးကိစ္စတွေနဲ့ပတ်သက်ပြီးတော့အပြောင်းလဲများစွာနဲ့ကြုံတွေ့လာတတ်ပါတယ်ကိုယ်အနေနဲ့စီးပွားရေးကိစ္စတွေနဲ့ပတ်သက်ပြီးတော့ပြောင်းလဲချင်တာမျိုးလက်ရှိကိုလုပ်နေတဲ့စီးပွားရေးပုံစံကနေတစ်ဆင့်တခြားပုံစံတစ်ခုကိုပြောင်းလဲပြီးတော့လှုပ်ဆောင်ခြင်းစိတ်တွေအားကောင်းလာမယ်ကြံ့ရွယ်လာမယ်တွေးခေါ်လာမယ်ဆိုတဲ့အပိုင်းခြားမျိုးဖြစ်ပါတယ်ဒါကြောင့်မို့တစ်လပိုင်းမှာကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးကိုယ့်ရဲ့တွေးခေါ်စဉ်းစားမှုတွေနောက်ကကိုယ့်ရဲ့လှုပ်ဆောင်မှုတွေဟာပုံမှန်သွားနေကြမဟုတ်ဘဲနဲ့အပြောင်းလဲတစ်ခုခုကိုချင်းကပ်ပြီးတော့ရွေးချယ်လာတာမျိုးတွေတွေ့ကြုံလာတတ်ပါတယ်နှစ်လပိုင်းမှာတော့ကိုယ့်ရဲ့စီးပွားရေးကိစ္စတွေနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံထားတဲ့ပစ္စည်းတွေရင်းနှီးမြှုပ်နှံထားတဲ့ငွေကြေးတွေပြန်လည်ပြီးတော့ရရှိတာမျိုးတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးငွေအထောက်ပံ့ကောင်းတွေရရှိလာတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မို့နှစ်လပိုင်းမှာစီးပွားရေးနဲ့ပတ်သက်ပြီးတော့လှုပ်ဆောင်မယ်ဆိုရင်ကိုယ့်အတွက်အောင်မြင်ဆုံးအတုတက်ဆုံးကာလအပိုင်းခြားတစ်ခုကိုကြုံတွေ့ရတယ်လို့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့လည်းငွေဝင်အားကောင်းနေတဲ့ကာလအပိုင်းခြားတစ်ခုပြတ်ကျော်ပါလိမ့်မယ်3လပိုင်းမှာတော့စီးပွားရေးကိစ္စတွေနဲ့ပတ်သက်ပြီးကြက်တဲမှုတွေစပြီးတော့ဖြစ်ပေါ်လာတတ်ပါတယ်ဒါကြောင့်မလို့ကိုယ့်ရဲ့စီးပွားရေးကိစ္စတွေနဲ့ပတ်သက်ပြီးတော့တိတိကျကျပြင်ဆင်ဖို့အတွက်လိုအပ်ပါတယ်3လပိုင်းမှာနောက်တစ်ခါတုံတောင်ရှုပ်ထွေးတဲ့ကိစ္စတုံတောင်ဖြစ်ပေါ်တဲ့ပြဿနာတွေကိုလွယ်လွယ်ကူကူစိတ်လှုပ်ချပြီးတော့ဒီလုပ်ငန်းကိုလုပ်ချင်စိတ်မရှိတော့ဘူးကွာမလုပ်တော့ဘူးကွာမဖြစ်ချင်တော့ဘူးကွာဆိုပြီးတော့လွယ်လွယ်ကူကူစိတ်ကိုမလွတ်ချဖို့အတွက်လိုအပ်ပါတယ်ကိုယ့်အနေနဲ့မဖြစ်နိုင်မှန်းသိပေမဲ့လည်းကိုယ့်အနေနဲ့တော်တော်တိတိကျကျကိုယ်အားတက်အင်တိုင်းအင်အားရှိလောက်အကုန်လုံးစူးစမ်းပြီးမှတ်တာလေကိုယ့်အနေနဲ့ဆုံးဖြတ်ချက်ကိုချမှတ်ပါလွယ်လွယ်ကူကူနဲ့လုပ်ငန်းကိုလက်လွတ်တဲ့ကိစ္စမျိုးတွေ3လပိုင်းမှာအတက်နိုင်ဆုံးရှောင်ချင်ပါဘာဖြစ်လို့လဲဆိုတော့ဒီကာလမှာလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးခက်ခဲစရာတွေစိတ်မပြေစရာတွေနဲ့ကြုံတွေ့လာတဲ့အပိုင်းခြားဖြစ်နေပါတယ်နောက်တစ်ခုကတော့4လပိုင်းမှာလူယုံမှားတတ်ပါတယ်ဆိုတော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံတာအဖြစ်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်အလုပ်သမားပေါ်ကိုယုံကြည်တာတခြားလူတယောက်ပေါ်မှာယုံကြည်တာ
ယုံကြည်မှုလွန်ကဲတာဖြစ်ယုံကြည်မှုလွဲမှားတာဖြစ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးပုံအပ်တဲ့ကိစ္စတွေစီးပွားရေးကိစ္စတွေမှာနည်းနည်းခရုစိုက်ပါနောက်ချက်ကကျွန်တော်9လပိုင်းနဲ့ပတ်သက်တဲ့အပိုင်းကဏ္ဍဖြစ်ပါတယ်9လပိုင်းမှာတော့ဆက်သူရှယ်ယာအများနဲ့ပူးပေါင်းပြီးလှုပ်ဆောင်တဲ့ကိစ္စတွေတော့မဟုတ်အများနဲ့ပတ်သက်ပြီးပြောဆိုရတဲ့ကိစ္စတွေမှာနည်းနည်းလေးအားနေတယ်ကိုဖြစ်ချင်တာတစ်ခုသူတို့ဖြစ်ချင်တာတစ်ခုစသဖြင့်ကိုယ့်ရဲ့စီးပွားရေးနဲ့ပတ်သက်တဲ့ပါတနာအနေနဲ့အယူဆအတွေးခေါ်မတူတာတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်9လပိုင်းမှာကိုဝယ်ပြီးတော့ရောင်းချင်တဲ့ပစ္စည်းကတစ်ခု customer လိုချင်တာတစ်ခုစသဖြင့်ပေါ့နော်ဒီလိုကိုဖြစ်ချင်တာနဲ့ customer ဖြစ်ချင်တာနဲ့ထပ်တူမကြဘူးဖြစ်တဲ့အတွက်ကြောင့်မို့စီးပွားရေးကိစ္စမှာမလိုလားအပ်တဲ့တခြားတော့ဘယ်လိုကောင်းလဲဝယ်ထားလိုက်တဲ့ရောင်းထွက်ပဲပစ္စည်းပုတ်သွားတာမျိုးတွေတွေ့ကြုံလာတတ်ပါတယ်နောက်တစ်ခုကတော့6လပိုင်းနဲ့ပတ်သက်တဲ့ပိုင်းဖြစ်ပါတယ်6လပိုင်းမှာစီးပွားရေးကိစ္စတွေနဲ့ပတ်သက်ပြီးကိုယ့်အနေနဲ့စောက်စားနေတဲ့သတင်းစကားကောင်းတွေကြားသိရတတ်တယ်နောက်တစ်ခါကိုယ့်ရဲ့ဝန်ထမ်းဟောင်းကိုယ့်ရဲ့စီးပွားရေးနဲ့ပတ်သက်ပြီးတော့လှုပ်ဆောင်နေတဲ့ပါတနာဟောင်းတွေကိုယ်နဲ့လာပြီးတော့ချိတ်ဆက်ပြီးတော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးလှုပ်ဆောင်မှုတို့စူးစမ်းတာတွေတွေ့ကြုံလာတတ်တယ်ဒီလိုကာလမျိုးမှာလုပ်ငန်းကိစ္စတွေနဲ့ပတ်သက်မြေနေရာအခက်အခဲဖြစ်နေတာတွေအဆင်ပြေဖို့အတွက်အခွင့်အလမ်းကောင်းများစွာရရှိတတ်တယ်စိုင်ကန်းနေရာတွေစသဖြင့်မြေနေရာတွေတီနေရာတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ခက်ခဲနေတဲ့လူတွေ6လပိုင်းမှာကံကောင်းခြင်းတွေရရှိစေပါတယ်9လပိုင်းမှာတော့စီးပွားရေးကိစ္စတွေနဲ့ပတ်သက်ပြီးတော့နာမည်ပြတ်တာမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်မလို့ကျွန်တော်နှုတ်ကတိကြုံတာမျိုးတွေဂတိလွန်တာမျိုးတွေမဖြစ်နိုင်တဲ့အရာတွေစွန့်စားပြီးတော့လှုပ်ဆောင်တာမျိုးတွေအတက်နိုင်ဆုံးရှောင်ချင်ပါဒီလိုကာလမျိုးတွေမှာကျွန်တော်တို့ဒီ6လပိုင်း9လပိုင်းမှာပေါ့နော်9လပိုင်းမှာအထူးသဖြင့်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးစကားပြောတဲ့အခါမှာအထူးဂရုစိုက်ဖို့အတွက်လိုအပ်ပါတယ်ကိုယ့်ရဲ့နာမည်ကိုထိခိုက်တာမျိုးတိုက်ခိုက်တာမျိုးနာမည်ပြတ်တာမျိုးတွေဒီလိုကာလမျိုးတွေမှာတွေ့ကြုံလာတတ်ပါတယ်ဒါကြောင့်မို့အတက်နိုင်ဆုံးစကားထိပြောဖို့အတွက်လိုအပ်ပါတယ်ရှစ်လပိုင်းနဲ့ပတ်သက်လာတဲ့အပိုင်းခြားမှာတော့ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့တော်တော်ကြီးရောင်းမဝယ်မထိုးကျသွားတာမျိုးတွေအယောင်ပါသွားတာမျိုးတွေเนาะစီးပွားရေးနဲ့ပတ်သက်ပြီးတော့လှုပ်ဆောင်ဖို့အတွက်အဆက်အသွယ်ပြတ်တောက်သွားတာမျိုးတွေဒီလိုခန့်ခန့်လာတွေ့ကြုံလာတတ်ပါတယ်ဥပမာကိုရောင်းနေတဲ့ပစ္စည်းပြတ်သွားပြီးတော့ရောင်းမရဘဲနဲ့တခြားပစ္စည်းအစားထိုးပြီးတော့ရောင်းရတာမျိုးပေါ့เนาะကိုယ့်ရဲ့စီးပွားရေးမှာတကယ်ရောင်းရပါတယ်တကယ်အလုပ်ဖြစ်ပါတယ်ဆိုတဲ့ဟာတွေပစ္စည်းပြတ်တောက်သွားတာမျိုးဒါမှမဟုတ်အဆက်အသွယ်ပြတ်တောက်သွားတာမျိုးတစ်ခုခုကြောင့်အစားထိုးပြီးတော့ရောင်းရတဲ့ပစ္စည်းတွေကြောင့်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ရောင်းပါသွားတာမျိုးတွေပြီးတော့အယောင်းဝယ်နဲ့ပတ်သက်ပြီးနှိပ်ကွေးသွားတာမျိုးတွေဒီလိုအခြေအနေပိုင်းခြားမျိုးမှာဖြစ်ပေါ်လာတတ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်6လပိုင်းမှာတော့စီးပွားရေးကိစ္စတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေအပေါင်းအသင်းတဦးတစ်ယောက်ရဲ့ကုညီထောက်ပံ့မှုကြောင့်ကိုယ့်ရဲ့စီးပွားရေးကိစ္စတွေနဲ့ပတ်သက်ပြီးအောင်မြင်မှုအတိုင်းအတာများစွာရရှိလာမယ့်အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့ဆက်သူ share လှုပ်ဆောင်မဲ့ကိစ္စတွေအများနဲ့ပူးပေါင်းပြီးတော့လှုပ်ဆောင်မဲ့ကိစ္စတွေကကျွန်တော်တို့6လပိုင်းမှာလှုပ်ဆောင်မယ်ဆိုကိုယ့်အတွက်ကောင်းမွန်နေတဲ့ကံထောက်ပံ့ကောင်းများစွာရရှိနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်10လပိုင်းမှာတော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ကြံ့ကြာမှုတွေနှောင့်နှေးမှုတွေထင်ခေါ်မှုတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်တနေ့တကြီးမှာသွားပြီးတော့လုပ်ငန်းလှုပ်ဆောင်မယ်ယင်းနှိမ့်မြုပ်နှံမယ်မြို့ချရွာချမှာလှုပ်ဆောင်မယ်ဆိုရင်တေချာဂရုစိုက်ပါလယ်မှာတော့ယင်းနှိမ့်မြုပ်နှံမှုတွေဖြစ်ပေါ်လာတတ်ပါတယ်အဲ့တော့ကျွန်တော်17လပိုင်းမှာလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးလှုပ်ဆောင်တဲ့အခါမှာလွဲချော်မှုတချို့တွေကြုံတွေ့လာတတ်ပါတယ်ကိုယ့်ရဲ့ဆုံးဖြတ်ချက်တွေကိုယ့်ရဲ့လှုပ်ဆောင်မှုတွေကလွဲချော်လှုပ်ဆောင်တဲ့အတွက်ကြောင့်မလို့စီးပွားရေးကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာမလိုလားပဲအထင်ခေါ်တွေဖြစ်ပေါ်လာတတ်ပါတယ်နောက်တစ်ခုကတော့12လပိုင်းမှာတော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့အတက်နိုင်ဆုံးလူရင်းမိတ်ဆွေရင်းအပေါင်းအသင်းအရင်းတွေနဲ့ပတ်သက်ပြီးတော့ဆက်နွယ်ပြီးတော့လှုပ်ဆောင်တဲ့ကိစ္စတွေနည်းနည်းသတိထိပ်ပါလောက်ကောင်းမယ်သတိထားပါသူတို့နဲ့လှုပ်ဆောင်တဲ့ကိစ္စသူတို့နဲ့အချင်းကားပဲဖြစ်ဖြစ်ပေါ့နော်ဘာမှမလှုပ်ဆောင်တာအကောင်းဆုံးဖြစ်ပါလိမ့်မယ်မိတ်ပြတ်တတ်တယ်အပေါင်းအသင်းခင်မင်မှုပြတ်ပြဲပြီးတော့စီးပွားရေးကိစ္စတွေနဲ့ပတ်သက်